ားလုံးမင်္ဂလာပါဖြတ်တန်းငယ်တော်ဟာသားများအစီအစဉ်အနေဖြူဆိုပါရဲဒီအစီအစဉ်လေးကိုဒါတာမောင်တီးကနေပြီးတော့အတွေ့အစ်စိတ်ကူးတက်ကလေးနဲ့ဖန်တီးထားတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီအစီအစဉ်လေးကတော့နာမကျော်နှူးညာရှင်တွေရဲ့ဘဝမှာအခက်အခဲလေးတွေနဲ့ဖြတ်တန်းလာတဲ့အခါမှာအမှတ်တမဲ့နဲ့ဟာသားဖြစ်သွားတဲ့အဖြစ်ပြက်ကလေးတွေကိုပြည့်သက်ကိုပြန်လည်တင်ဆက်ထားတာဖြစ်ပါတယ်ဒီအစီအစဉ်လေးကတော့ကျွန်တော်လူတိုင်းလူတိုင်းမှာအရင်တော့ကဒုက္ခတွေကနောက်တစ်ချိန်မှာဟာသဖြစ်တတ်တယ်လို့ပညာရှိတွေရဲ့အဆိုမျိုးကိုကျွန်တော်ကြားဖို့ပါတယ်အဲ့တော့ဒီစီဇန်လေးမှာပဲဒီအနုပညာရှင်တွေရဲ့ပုံရိပ်ကလေးတွေအမှတ်တမဲ့ဟာသလေးတွေကိုဒီကနေ့တင်ပြမယ့်အစီအစဉ်လေးမှာပါဝင်လာမယ့်အနုပညာရှင်တူကတော့ကာတွန်းဆရာမန္တလေးကကိုမိုးသွင်းပဲဖြစ်ပါတယ်ကဲကိုမိုးသွင်းနာမည်လေးကတော့နော်မိုးလေးရွာနေတဲ့အချိန်မှာတတူတူစီးတဲ့စမ်းကြောင်းလေးကနော်ရေတခွန်လေးလို့ပေါ့အဲ့တော့အကူကဒီကိုပုံစံကြည့်ရတာရန်ကုန်မဟုတ်ဘူးထင်တယ်အာဟုတ်ကျွန်တော်နေကပါအခုမန္တလေးမှာနေပါတယ်ဒီဆာမူကိစ္စနဲ့ရန်ကုန်ရောက်တော့ဒီအစီအစဉ်လေးမှာပါဝင်ဖြစ်တာပါအာဟုတ်ကဲ့ညာသားလေးပေါ့ဟာအညာသားလေးမလူကတော့မညာပါဘူးအော်လူကမညာဘူးဒီဒေသကတော့အညာပေါ့ဒေသကတော့အညာပေါ့ဟုတ်ပြီဒီအနေနဲ့ပေါ့ဒီအနုပညာလောကကိုဖြတ်တန်းလာတာတော်တော်ကြာပြီထင်ပါတယ်အဲ့တော့ဘယ်အချိန်နောက်ကနေစပြီးအနုပညာလောကလေးရောက်လာတာလဲအာမင်းမူးကြီးကလည်းပြောရမယ်ဟာဘလို့လို့ပေါ့ဒီလိုလေးကျွန်တော်မင်းမူးရဲ့လူမန်းတိရသအကျွဲတွေကဟိုကိုယ့်ဟာကိုယ်ပေါ့ဗျာအများကြီးပြည်သူအလူများကမတတ်မှတ်ပြီမလို့အမ်မူးကြီးကငငယ်လေးတည်းအနုပညာဝါသနာပါခဲ့တာဟုတ်ကဲ့အဲ့တော့ဟိုလူမန်းတိရသရေအစိုးကအစာဖတ်အကြီးဒီအစုံပေါ့အော်အဲ့တော့ကိုယ့်ဟာကိုဖြတ်တန်းခဲ့တာတော့အဲ့တော့အမင်းမူးကြီးတည်းကလည်းပြောလို့ရတယ်အာအနုပညာလောကအနုပညာနဲ့ကိုအတ္တမွေးဝမ်းကြောင်းပြုချင်တာလူပညာကိုချစ်တာဆိုတဲ့ဘောမျိုးပါတော့ဟုတ်ပါတယ်အဲ့တော့ဘယ်လိုလုပ်ပြီးတော့ဒီကာတွန်းတွေကိုရေးပြသွားတာလဲဒါမှမဟုတ်ဘယ်အကြောင်းအရာကြောင့်ကာတွန်းတွေကကိုရေးပြအောင်လှုပ်ဆောင်လိုက်တာလဲဆိုတော့သိပြသေးတယ်အေးအဲ့ဒါကျွန်တော်ကငငယ်တုန်းကကျွန်တော်ကဟိုရွာမှာဗျမန္တလေးမရောက်ခင်ကျွန်တော်ရွာမှာကြီးရတယ်ပုဒ်လင်းရွာမှာကြီးတော့ကျွန်တော်တို့ငငယ်လေးကအဲ့လိုမျိုးကျွန်တော်ဥလိအိမ်မှာဟိုစောက်တွေအများကြီးရှိတယ်ဟိုအဲ့ဒီအချိန်တွေကရွှေသွေးအော်ရွှေလေးလိုက်တာတော့ရွှေသွေးဖတ်ကြတယ်ရွှေသွေးမှာကတ်တုံးလေးတွေပါတယ်ရွှေသွေးတို့တေစတို့အဲ့ချိန်မှာငငယ်လေးတွေကရောမှာအားအားကြီးဖတ်ရတယ်ဒါပေမဲ့အစ်တတွေမဟုတ်ဘူးပြအကြောက်ဟောင်းတေစဆိုတော့ကျွန်တော်ဒီကတ်တုံးနာမည်ပေါ့အာစာအုပ်နာမည်ကတေစပါတေစအော်ကျွန်တော်လူနာမည်နဲ့ပေါ့ပါပါပါဆိုတေစတေစတေစရုပ်ဆုံလို့ခေါ်တယ်ဟုတ်ကဲ့အဲ့မှာအဲ့လိုကတ်တုံးလေးဖတ်ရင်ကလည်းငငယ်လေးတွေကအမလို့ကတ်တုံးလေးတွေအဲ့ချိန်မှာတွေကကိုယ်ရှင်ထဲမှာမသိမသာခင်းရောင်းနေတယ်ဒါပေမဲ့အချိန်မှာဒီလိုမျိုးကတ်တုံးလေးရေးမယ်လို့တော့အဲ့တုန်းကမသိဘူးကတ်တုံးလေးအဲ့လိုရေးတယ်စာတွေဖတ်တယ်မဂ္ဂဇင်းတွေကတ်တုံးအစုံပေါ့နော်အဲ့လိုဖိုင်ဖိုင်နဲ့ကြာတော့ကျွန်တော်ကူတန်းတက်တယ်လောက်မှာမန်းလေးရောက်လာမန်းလေးမှာကူတန်းတက်တော့အဲ့လိုရွှင်ပြုံးစာဆောင်မှာစီးရီချဲတဲ့ကတ်တုန်းကြီးရေးတဲ့အချိန်မှာအဲ့မှာဟိုကျွန်တော်ကမူလာနာောက်တဲ့ကအဲ့လိုအယုတ်တွေစရေးနေပြီအော်ပကြီးပေါ့နော်အဲ့တုန်းကတော့ပုံပကြီးတွေရေးတယ်ကတ်တုန်းရဲ့လို့မလို့အဲ့တော့အယုတ်တွေကူရင်းကူရင်းနေတာကူရေးတာကတော့အဲ့ကူတန်းကြာမှာကူတန်းမှာရွှင်ပြုံးကတ်တုန်းစာဆောင်လေးရှိတယ်အဲ့မှာဟိုဝါဒနာချက်ကတော့ကနာသူပြီသူကကတ်တုံးအယုတ်ကလေးတွေကိုကြိုက်တဲ့သက်ကောင်လေးတွေရေးပို့လိုက်ရုံပဲအဲ့မှာတကယ်လို့ဖော်ပြခံလို့ရှိရင်ရန်ကုန်နေပြီးတော့သူကဂျာနယ်လက်ဆောင်လှမ်းလှမ်းပို့တယ်အဲ့မှာစာရေးတယ်ရေးတော့အဲစပြီးပါတယ်ရှင်ပြုံးမှာအဲ့တော့ရှင်ပြုံးရန်ကုန်နေပြီးတော့ကျွန်တော်နေကိုဟိုစာရိုက်ကနေပြီးတော့စာဆောင်လေးလှမ်းလှမ်းပို့ပြီးတယ်အဲ့မှာအကြောင်းလိပ်စာနဲ့ဆိုတော့အဲအကြောင်းကိုရောက်တာပေါ့ဗျာအဲ့ဂျာနယ်မှာအဲ့လိုအကြောင်းကရောက်လာတော့အာအရန်ပြောတယ်ခုဒီအတိမတ်ပြည့်တဲ့သဘောမျိုးလေးနောက်ပြီးတော့အဲ့ချိန်မှာလည်းကျွန်တော်သုံးဘက်ကတ်တုံးတွေပါရေးလဲစပြီးတော့ရေးနေပြီ။ဒါပိုးကတော့အလောက်ဟိုပါရေးလို့ကတ်တုံးရေးခြင်းလည်းမဟုတ်ဘူးကျွန်တော်ကဒီကြောင်းသားဘွားကနေပြီးတော့ဟိုဘယ်လိုခေါ်မလဲဒီကတ်တုံးတွေကိုရေးတယ်ကိုယ်အတိမတ်ပြုတဲ့ဆိုတော့သူကိုလိုချင်တာအဲ့တော့ပြန်လို့ရတယ်မြန်တော့အဲ့ဒီကကတ်တုံးတွေရေးတယ်နောက်ဗေဒီတွေအကုန်ထောက်လျှောက်ရေးပစ်ခဲ့တယ်။ဟုတ်ကဲ့အဲ့တော့ကတ်တုံးတွေရေးခဲ့တယ်ဆိုတော့ကိုယ်ဘွားငငယ်ငယ်တုန်းကပေါ့အမမရဖြစ်ခဲ့တဲ့အဖြစ်ပြက်ကလေးပဲဖြစ်ဖြစ်ကာတွန်းတစ်ခွက်လေးပဲဖြစ်ဖြစ်ပြန်ပြောပြလို့ရနိုင်မလားအဲကာတွန်းတစ်ခွက်ကာတွန်းတွေကတော့အခုချိန်မှာကျွန်တော်ဖတ်ရတာတွေအများကြီးပဲဗျဒီနေ့ကမှကာတွန်းတွေကအများကြီးဆိုတော့အဲငငယ်တော့မှတ်မိတဲ့ဟိုကာတွန်းတစ်ခွက်တော့ရှိတယ်ငငယ်တော့ကဟိုခက်စိုးစိုးကဖတ်ပြူတဲ့ကာတွန်းတစ်ခွက်ပေါ့အဲဘာကာတွန်းလဲဆိုတော့ကျွန်တော်တို့ဟို Cherry Magazine မှာပါခဲ့တဲ့ကာတွန်းလေးအဲ့တော့ Magazine ကာတွန်းအဲ့ကတော့အခုချိန်ဒီကျွန်တော်စိတ်ထဲမှာမှတ်မိနေသေးတယ်ဟိုတခြားကတော့ဟိုဂျုံတစ်ခုထားပါတော့ဆရာသမားနေပြီးတော့သူ့တပည့်ကိုလှမ်းပြောလိုက်တယ်မင်းကဟိုစင်ကြည်ပြတာများနေပြီနော်တဲ့စကလုံးလေးကတော့ဒါပဲဒါလေးပဲအရှုံးမှာဗာပြထားလဲဆိုတော့ဟိုကျွန်တော်တို့ဖက်လုံးပုံစံလေဖက်လုံးပုံစံအောင်မှာသူကစင်ချီတော့ပုံစံစင်ချီတွေဟို6ပုံစံနေလို့တော့အဲ့မှာနောက်မှာပုံတာပဲအဲ့6တော့တွေအများကြီးပဲဆရာတခုပဲပြောလိုက်တယ်မင်းကောက်စင်ကြည်ပြတာများနေပြီတော့ရယ်
Aik kadun ni aku di mami ni dia. Okay. Jangan lagi. Kau apa lor? Kau anjara sura kaca lor di pipi dia le. Anjara dia pupi dia pipi dia pupi anjara dia. Aik kaca. Aku tengah jin ni lepo. Tengah jin ni cium ni ni pipi. Tengah jin ni oh landa landa ini ni pipi pipi. Lebih zain thay ni pipi. Oh ya way ni pipi pop ya. Beni apa pipi? Aku tengah jin ni pior le cium ni awa di. Amat me hada lili pipi. Kau lain cium tu ke le hada lili pipi. Ada ni oh si dia lah. Sotoba aku beli sama, aja wine lupa awal le. Hah. Jual biasa ni le. Ah, jual biasa ni selalu, aja wine selalu, siapa bawa biasa, kadang cari mac, cina aja mendaftar. Oh lah, oh kan tu lah. Hehehe. Eh, aja mendaftar kadang saya dijawab dulu dia. Di cari cawa. Hahaha. Siapa biasa sih mulu? Ah, balai selalu, cina mana ga, di janggu makan kadang saya kerawel lupa. Ah. Cina aja ni mana ni biro, kadang saya dilajar le, tung ni awal sih, kadang gua mau. Kalau ni tu, kalau ni kadang gua mana laro, mana lima ayi kerawai ular eh, saya kerawai lupa ayam mana bayi mah saya kerawai kerawai banyak biru, ayah lupa aga cenderu buat pengecualian ah home media malu dah, ayah home media nama lupa buat biru sura, aku lom su biru, thong sana dah me saya gua jauh ah, gua le ayi doa pertama tu cerah sura, pertama le kuat lumiau, ayi kuna dua le dah le kuna dua dua le Sangat um tim macam tu, tu dah sayang aku anak macam ni. Ado tu dah bilu le tua lumia. Nada tu tua nak belai ya. Lagi tu ayah mah ayah na sahaja saya bawa jauh tu ada. Harga si ayah ni nak kanon si ayah ni ayah apa? Wine time, mah bilu beli ni terus. Kuah le ayah mah tu time no time ada. Time kuah aje tu mentau. Mentau tu ni dia kuah sah lah bo. Semua macam ni. Eh bo. Tu ada kuah sah. Ama kena ni tu cah kanon si ayah wine na wine siapa? น้องวัยมันเชื่อตัวไอ้วัยอะไรกูว่าลุยวัยมาอย่างกูว่าลุงเอพเช่นเนอะที่ได้มาตู้เปล่าก็น่าทายน่าทองจ้องน้องๆเลยบ่เลยเปลี่ยนอะไรเปลี่ยนใจบอกกูว่าต้องมาไม่ได้กูว่าวัยเลยตัวไอ้เราใจเดียวมีหัวว่าลุงเอพเช่นตัวเองตัวอะไรใช่เลยลูกจังหวะที่มาเป็นหนึ่งไหมตัวไอ้มาหัววัยมาเลยเนอะทุกชาติไอ้มาหัววัยลุงเอพเช่นมาแกต้องอาการตัวตู้มีดมีอ่ะตู้ตาเลยป่าละคลีอ่ะป่าละตัวอะไรลูกเว้ยหัววัยมาตู้ไม่มาเลยไม่มาวัย เพราะว่ามาทายมีรถสั่งวินะคลีนะคลีอะไรไอ้จังหวะนั้นมาบุยไอ้มาตัวนั้นมาตัวเวนัทายตัวจะไหนหรือจะตัวจะสาจะอะไรจะนั่นแหละมาตัวเวนัทายสาจะอะไรมีอะไรเตี้ยวันนี้ท้าเบียวนะจีวัยมาเราเลยมีอะไรมาตัวดับหูลายเจ้าเนี่ยจะนั่นมาตัวหูยาเลยจะนั่นอ๋ออ๋ออ๋อส่วนนั้นมีอะไรกว่าเลยหูมีดมีเนี่ยหูเข้ามาเลยเนี่ยมีอะไรพวกเราพิจารณาบ่เลยพิจารณาจะนั่นจะเอาใจหรือพิจารณา มุกลีกว่าเลยเพราะว่าดูสระหูเจ้ามันต้องด่าเจ้าใช่พี่มาไทยเนี่ยเจ้าดูแลเปล่าเลยผมดีกว่าเจ้าเนาะเพราะว่าดูสระเนี่ยเล่นว่าเลยว่าอย่างแต่ไม่รู้ว่าไอ้พวกนั้นมาเป่าเป่าฮะมาเป่าเป่าแล้วนั่นก็เพราะกูดูที่แม่ลีมาบ่ครับพี่เจนี่เนี่ยแม่ลีมาพี่เจพี่เจตีเรียบ่ชีเจียมาทุกวันเนี่ยพี่ต่อเลยฮาลีเรียบ่ชีพูดละอะไรเราเจ้าเนาะกูเรียนตีเรียบ่ฮาลีเจ้าเนาะฮาลีอ่ะบาลีสุด จังหวะมันเลี้ยสุดดีจังมาชีเรตไตดีกูจังหวะการโน่นนี่ป่วยอีมีเนี่ยป่วยเลยอู้ทารายก็ป่วยเลยอารมณ์มีป่วยเลยจ้ะเดี๋ยวจะรอจังหวะดีจังหวะอารมณ์จังหวะป่วยนี่จ้ะไตจะไตกันนี่ไปหรอไอเอริดังดูมันเลี้ยวลายยาชีเลยตัวก็จังหวะนั้นรู้ไหมการโน่นจังหวะอีมีเนี่ยป่วยเลยเด้อหูสามก้าวไปด้วยจังหวะหูจังหวะยามมาเท่าตาสุดที่ใจไม่แม่ตาพอเราดูมันเลี้ยวเลยจังหวะนั้นไอเอริดังเนี่ย รู้ไลน์มาดีบีผู้เรียนนี่ไปรู้จริงดีเลยทำไมรู้จริงเขามาดีจังหวะแล้วดูมันมีมือตัวเล็กจังหวะมันมีมือถ้าเราดูมันเลี้ยวลามเอ๋มันเลี้ยวจับตรงดูด้วยเจเน่บ่เนาะสานะด้วยเจเน่รู้ไหมเนาะไอ้ยาเราบ่ด้วยเราบ่ไอ้เดียมันเลี้ยวยาวเราเจ้าเราจังหวะไอ้คนนั้นจะต้องละฟังสุดเลยแล้วไปจะมาเชยไหนเด้อตัวยาวนี่บีเด้อตัวยาวจังหวะเขาลานี่บีตัวเดียวฟงเสร็จแล้วเสร็จแล้วสั่งชีเลยยาวฟงเสร็จเลยเด้อโอ้ กูพงศ์อะไรเดี๋ยวจะมาไอ้มาลูกกับไก่เป็นอ๋อถ้าดูเว็บกูว่าดีนะอันนั้นพงศ์ใช่ไปด้วยเสียกูยาวตาว่าเสียตู้นั่นแม่กูยินดีเลยกูยินยาวไปละว่าเสียกูยินยาวแล้วเขาบอกเลยแม่ใช่ไหมนะว่าเสียจะน้องกับน้องมุ้ยมาตัวอ๋อเขาลาเลยคนไหนลีเลยตัวพี่ฮัลโหลจะน้องลีหรือเสียจะว่าเสียกับน้องมุ้ยลาเลยอ๋อเขาเดียว มุติว่าเวลาจุนอว่ากระโดดเชี่ยวรู้แต่จริงๆเนี่ยผู้พิการไม่ยุ่งสุดมีเงินนี่เนี่ยไม่เนี่ยเอาเสียเอลูที่เข้ามาเลยดิลูปัสสาวะเขาพิการไม่กระโดดเชี่ยวรู้ชีวาเลยกูเอ็มมันไม่ใช่ละจุนมันไม่ใช่อะแล้วก็เสียแล้วแต่ว่าพี่
season liar bo, kata liri ni, dia mula gua bawa amat meh bo, siapa tu boleh ah, di amat meh ni, mian sih, tahu tak? Di luaran sana macam ni ni bo, di luaran sana, cikang luaran sana ni, boleh sih ni ni, sih ni tu ye buat dia, boleh jenuh ni dia beri kado ni elah suara, tu ni boleh ni ni saja bo. Tahu tak? Hello, aku bawa mah, mama ya si ke boleh, gua tengah jadi awak kata liri berpisah. Gue ni nampak pilih-pilih pon, ada lumiu sih kebule hadalit kula ko sih dia. Hadalit sih, tengen jin surat sih bawa ya, cuman mana mah katong amat sih. Nah tu aja nanti lor ada jira boleh, jira bawa tu, tu jauh jauh tu kubi hadalit ku sih. Apa le surat, cuman tu izin orang cuman mana mah, mana itu rensa, mana itu sama tu katong ni tu kau jira, ai katong ni apa le surat, cuman sange ni ku jinian sedek kaca. Ai, sange si lari juga ni, jual ni dah. Minu download ngapi ya, no tu biro. Letak mah, kami pi lagi dah. Mana lah license mah? Ah ah ah. License kap jali. Minu download pi ya, no tu biro tu. Cakap dah biro. Hu, jenis ni lain orang. Aduh, ai mah, ai kadung ni pabiro orang tu. Kadung amau, tiga tami tu apa tu dua. Tiga tami tu, dia tu gua mau alu ber, tuan lain ni, sebenarnya jadi biro lagi. Ah. Biro tu mah, license top ya. Hanya tu biar nama je biro. Kami yang katong siapa lalu biar. Hau dia jono katong omah itu. Aini ini, sini yang ni tu. Ei lajahi lajahi tu. Tu jangan tu ceri wa kolek pak. Di mana di mana di mana lalu gugir omah tu ada we dawe laji jas biro. Lu kau macam tu katong ni. Nama je wa nama bawa wa. Tu orang uji taro. Motor begini bawa. Motor begini bawa. Tu aku alip jauh biar. Kena kena macam kena jauh biar. Tu boleh kau laja laja di mana. Kalau uji dia katong omah tu ada we laji jas biro. Mana hari wa. Motor begini lu baru sebab ni kira. Lu yang sari biar. Hola, dekat orang luwen zara, aku dah jono budan ni nanti jono biar. Di modal pi gaya sura dah luwen zara, luwen zara tu, jono tayong tak siri luwen zara. Oh, tu luwa banyak tu, lega lega aja. Kalau lolo ni bapa mending ni, adi adi mahu cut lah bi sura. Ini macam ni, ngarang ni, tau ni lolo ni, na full agak bi, jadi vali. Bapa biar aku ye, di mana ni mahu ni mah aku mui le nyata ni, ni kerja lo, aku cai dia. Kartun ni le, mian sih mah mana. Tu mian ini le kartun macam ni, Google ni le kartun macam ni. Adi kartun ni le, aku cai dah kulah, jono nita dalih kulah, jono pujah lalu ya mah. Nita dalih tak kusoi, no, jono ru ku jiwa bahve, kartun tiada skandes. Tu kartun ni tak kuat, jono ku mama tenen sih. Kartun apa sahaja, sahaja lama mah bau, sekarang lama biar, bungli le pujah pujah. Eh, bau ni sura, jono pemabih aku tangguh payah ni. Kau pilihan tu mula mula bau tu mian aku jangan. Oh tu mian aku tuan biar. Aduh, ai paylan ini dah le. Paylan ini apa? Ai paylan sih mah be. Kau tu dia siap jah dah le. Jono aku pilih tu apa? Ai paylan ini apa? Kau mau ne tu cik dia ke? Tapi belum wen ne. Kau mau ne apa? Ai paylan ini bau kau mipet lah. Tepat kah? Aku belum jauh. Ai paylan itu tuan dah le. Yang apa? Tepat kah ni biru tu. Pelayan yang cuma biru dah le. Oh. Ai tengok paylan yang macam mana? Mau melu apa? Tuan nyabel kat pasang ni kain thale, tapi, eh, tuan perlu bongi thale so, eh, piao, naga ni jira, naga ni jira, cawong ni ani, naga ni mien ni bom, tapi, eh, kerang jai ni, eh, kerang jai aw mah tuan, apa nak bau je, pelabau bong ni jira le. Oh. Oh, jono, jangan yang biar no, pin ni aw tuan pelabau tu, bong ni akong jira, jira, eh, mah, tiba kah ni biar pelakau ni tu me bom ya. Tu lor me tu ada, eh, gua wain tu me aje ni lah, eh, bau ni, di pelakau ni. Belakang mama jadi tara China, India, Thailand. Oh. Eh, apa utuh lagi biasa? Uma milih me. Eh, u pin utuh apa dia? Pin dia utuh apa tu? Kita ni ada yang bawa alur UC tara. Oh, eh, eh. U belu kau me u ah iya deh hatar kau. Tapi kasi di ni pun ni deh u tayo deh alih mu ceno alih guru toto cai deh. Ceno guru lah. Kadang ni khusus ni, terus jaya dia. Aik kadang ni semua perlu ni semua kerja lor. Kali pihite tu apa? Hu leror ni mah. Leror ni mah. Ari mihite tu kan? Mihite kau malaya sajian ni apa? Di jalan tu pasau keluarkan dia. Pasau ni leror ni mah sajian ni apa? Leror mai udah orang sebahasa yang biju sah. Tuh aik ni alih betul. Aik terlalu membal apa? Leror mai udah orang sebahasa yang biju sah. Tuh alah alah leror mai udah orang sebahasa yang biju sah. So sajian ni semua pupih tu alah gelar. Tapi ni, adi pasal aku tinggal di mana, juga wah, biasa biasa. Pasal lu ni fuh ya, so kata lah.
မနေ့ပြန်ဆိုရင်လည်းဒီလေယာမြေကိုလာသိမ့်လို့မယ်ဒါရဘတ်ဆောက်ထဲမှာပဲဟိုရစ်လို့ကောင်းတဲ့ရှိတော့တာသူလေတော့ထဲမှာစာရုပ်နေတယ်တော့နောက်နေလေမရှိတော့ဘူးကွာအခုအနေနဲ့နောက်ထပ်ပေါ့နော်အခုဘဝမှာတွေ့ကြုံခဲ့ရတယ်ဟာသလေးတွေရောရှိသေးလားဗျဟာသတွေကတော့တော်တော်များများတော့ဒီလိုအမှတ်မတင်တာလည်းရှိပါတယ်ဟုတ်ကဲ့အဲရှိတာလေးကဟိုလောလောဆယ်ဟူဒီဘက်ကကဟိုအင်တာနက်တွေပါတုံးနေခဲ့ဆိုတော့လောလောဆယ်ကျွန်တော်လည်း Facebook တုံးတယ်အဲတချို့သူကျွန်တော်ပုံနေတင်လို့မျက်စိတောင်နောက်ကြတယ်ဟုတ်လားဟောဒါကတော့ယူပါလမ်းတဲ့ခါကျအဲ့ဒါဟိုဗောကျွန်တော်ကအဲ့လိုတငယ်ချင်းနေအဲ့လိုမျိုးအတဲ့ကိုကျွန်တော် carry case ရုပ်ပြောင်ပေါ့နော်အဲ့လိုပုံနေလဲ line ပေါ်မှာကျွန်တော်ကရှင်းပြီးတော့တင်ပေးလေးရှိတယ်သူတို့ယူတာပေါ့အဲ့တရက်တော့ကျွန်တော်profile ကိုလည်းကိုယ့်ကိုပုံရေးထားပါတော့ကိုယ့်ပုံလူလေးရေးတင်ထားတယ်အဲတယောက်ကနေပြီးတော့ဟိုအဲဒီမှာ friend တယောက်ကလာပြီးတော့ဟိုတဲ့ကောင်းမလေးပါညီမဟိုတဲ့ကတ်တုန်းပုံလေးရေးပြပါလားတဲ့ဩကိုယ်ကလည်းရေးပြနေတာပဲနောက်ချက်မရှိဘူးဆိုနေမဖြစ်ပါဘူးလို့မဟုတ်လဲကိုယ်ကဒီလိုရေးအဲ့လိုမျိုးအဲ့ရေးပြနေတာပဲလို့ရပါတယ်လို့ဟိုကယ်ရီကီချာလာရုပ်ပြောင်းလားဟိုရုပ်ပြောင်းလားပုံလူလားပေါ့နော်အခုတဲ့ဘာပြောရလဲတဲ့ဟင်မလည်းကတ်တုန်းရေးပြီဆိုလို့ကတ်တုန်းပုံဆိုတာရုပ်ပြောင်ပုံရှိရယ်ပုံလူအဲ့ဒါပြောရလေဆိုဟူလေးတယ်ဟိုအခုတင်ထားတဲ့ profile ပုံလူပြောရတယ်အဲ့ဒါကိုပုံလူလို့ခေါ်တယ်ညီမလေးဆိုဟောတယ်အဲ့ဒါပုံလူလားတယ်မတူဘူးလားတယ်ကတ်တုန်းပုံလူခေါ်တာမဟုတ်ဘူးလားတယ်မဟုတ်ဘူးလေလို့ဟိုပုံလူကပုံလူရုပ်ပြောင်ရုပ်ပဲအဲ့လိုရှိရသူနင်းလည်းအားဆိုရင်တော့တော်ပါပြီကိုရဲ့တဲ့ရုပ်ပြောင်ဆိုတော့မရေးတော့ဘာဖြစ်လို့လဲရုပ်ပြောင်ရေးရင်လှမှာမဟုတ်ဘူးတဲ့ကိုတချို့ကပုံလူနဲ့ဒီလိုရုပ်ပြောင်တော့ခေါက်ခေါက်ပြတ်ပြတ်မသိကြသေးဘူးရုပ်ပြောင်ဆိုတော့အယောင်ပြုတ်သွားတာအယောင်ပြုတ်သွားအဲကတ်တုန်းတွေကတော့အများကြီးပဲကျွန်တော်တွေ့တာဟိုတော့ကကတ်တုန်းလေးတွေကဆိုရင်လည်းတင်းငိုင်းကုန်းလေးမှာဒူတွေကဝိုင်းအောင်နေကြတာပေါ့အဲ့ဒီနေရာမှာဖုံးလေးတွေကင်ပြီးဝိုင်းအောင်နေကြတာအဲ့ဒီအနီးကကြီးလိုက်တဲ့ခါကျတော့ပေါ့ဆိုအဲ့ဒီအုတ်ကူမှာရေးထားတာ Wi-Fi free တဲ့ဒါဒီနေ့ကမှာ Wi-Fi ဟိုဘယ်လိုကောမလဲအင်တာနက်သုံးများတော့ Wi-Fi free ရတယ်ဒီမှာလူများတာပဲကျွန်တော်ရန်ကုန်မှာတိတ်မိကြမယ်ကျွန်တော်မန္တလေးမှာဆိုရင်ဆိုင်တိုင်းကြီးကကျွန်တော် Wi-Fi နဲ့ရတယ်ဟုတ်ကဲ့တစ်ဖက်ဆိုင်တိတိလေးရစာရတယ်ဟုတ်ပါဘူးအဲ့တော့တောက်ကျင်ဟိုဘာပဲပြောပါဆိုင်မှာလူအများကြီးစီနေရပဲဟုတ်ကဲ့ကျွန်တော်တော့စဉ်းစားနေကျွန်တော်အုတ်ကိုလူစီစီကျင်လို့ရှိရင်ကျွန်တော် Wi-Fi free ကျိုးချိတ်တာကျိုးချိတ်တာဒီလေကဲအဲ့ဒါဆိုရင်တော့နောက်ဆုံးအနေနဲ့ပေါ့နော်အမှတ်ရဆုံးလေးပဲဖြစ်ဖြစ်ပေါ့တတိယဆုံးလေးပဲဖြစ်ဖြစ်အကွာတော့လူပြိုးကြီးလားအာလောလောဆယ်တော့လူပြိုးပေါ့အော်လောလောဆယ်ဆိုလူပြိုးပေါ့အဲ့တော့ဈေးသားတွေပါတယ်ရောအဲ့လိုမျိုးပေါ့ဈေးသားတွေကတော့ကြိုက်ခဲ့ဘူးလားအဲ့လိုမျိုးဈေးသားသာပေးနေအောင်အမှတ်တရလေးဟာသားလေးတွေဖြစ်သွားတာမရှိဘူးလားအဲကျွန်တော်ကအဲ့လိုမျိုးဈေးသားနဲ့ပတ်သက်လို့ရှင်တော့ဟိုကဈေးသားမရှိဘူးကျွန်တော်ကငူရတွေပဲရှိရမငူတော့မငူလိုက်ပါနဲ့ကျွန်တော်မျက်ရည်ပြင်လေတဲ့ကျွန်တော်မျောသွားလိမ့်မယ်ထိန်းထားပါတယ်ပါလို့ပြောကူလို့ပေါ့အခုအနေနဲ့ဒီစီဇန်လေးမှာပေါ့မန်လေးကနေတကူကကိုလာတာဟုတ်ကဲ့အဲ့ဒါမလားရောက်တုန်းခိုက်မှာကျွန်တော်ဒီဖြတ်တန်းခဲ့ရတော့ဟာတာများဆိုတဲ့အစီအစဉ်လေးမှာကိုကနေပါဝင်ပြီးတော့ကိုရဲ့ဘဝမှာရှိတဲ့နော်အတွေ့အကြုံလေးတွေအဲ့ဒီအတွေ့အကြုံတွေရမှာမှာရည်စရာလေးတွေကိုကျွန်တော်တို့ဒီပြည်သက်ကိုပြန်လဲတင်ဆက်ထားတာကျွန်တော်ကျေးဇူးလေးတင်ပါတယ်အဲ့လိုမျိုးပေါ့ကိုရဲ့ဖြစ်ပျက်ကလေးတွေပြန်လဲပြောပြပေးရအောင်လဲကျေးဇူးတင်ပါတယ်တကယ်တော့ကျွန်တော်တို့တစ်ချိန်လုံးကဒုက္ခဆိုတာကျွန်တော်တို့ဒီအချိန်မှာဟာတာတစ်ခုဖြစ်သွားကြတယ်ဟုတ်အဲ့တော့အရင်တော့ကတော့ဒါကြီးရာကျွန်တော်တို့ကတကယ်ကိုကြီးကြီးမားမားကြီးဒုက္ခကြီးလို့ထင်ခဲ့ပြီပဲနောက်တစ်ချိန်ပြန်ပြောပြတဲ့အခါဒီဟာလေးတွေကဟာတာလေးဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကဒီစီဇန်လေးကလည်းဖြတ်တန်းခဲ့ရတော့ဟာတာများဆိုတဲ့စီဇန်လေးကလည်းအဲ့လိုပဲပေါ့ကျွန်တော်အမှုမြာရှင်ရဲ့ဘဝမှာအခက်ခဲလေးတွေရှိခဲ့မယ်အခက်ခဲရှိတဲ့အချိန်မှာအဲ့ဒီအချိန်မှာအမှတ်မဲ့နဲ့ရည်စရာလေးဖြစ်သွားတဲ့ဟာလေးတွေပြည့်တက်ကိုပြန်ပြီးဖောက်သွင်းချတဲ့စီဇန်လေးပေါ့အဲ့တော့နောက်ကြုံကြိုက်လို့ရှိရင်လည်းကျွန်တော်တို့ဒီစီဇန်လေးမှာအခုအနေနဲ့လာပြီးတော့ဒီပြန်လည်တင်ဆက်ပေးပါဦးလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ကလည်းဒီကြုံကြိုက်တဲ့အခါမှာဆိုရင်ဒီအမှုပြန်စံနဲ့ပတ်သက်ရင်ဘယ်လိုနေရာမျိုးမှာဆိုဟိုလူကအနေနဲ့အားကိုလှုပ်ချင်နေတာဆိုတော့ခါခွင်းတင်လို့ရှိရင်ပါမီပြီးတင်ဆက်ပါအောင်မယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဒီတစ်ပတ်မှာတော့မန်လေးကကတ်တုန်းဆရာကြီးကိုမိုးတင်ရဲ့ဖြတ်တန်းခဲ့ရတဲ့အမတ်တမဲ့ဟာသာလေးကိုပြောပြသွားတာဖြစ်ပါတယ်နောက်ပတ်မှာလည်းနမကျော်နုမြာရှင်ရဲ့ဘဝတစ်ခုမှာအမတ်တမဲ့ကြုံတွေ့ရတဲ့ဟာသာလေးများကိုပြန်လည်ပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာတော့ကျွန်တော်ရဲ့စီဇန်လေးကိုခਿੱတလောက်နားဝင်ပေးပါအောင်ခင်ဗျာ